မနေ့ကရှင်တိုင်ကစားခဲ့တဲ့ချိုင်းလီဝမ်ပွဲစဉ်6ရက်ပွဲစဉ်တစ်ပွဲဖြစ်မမောင်လွင်ရဲ့လန်ဖွန်ဝါရီယာတင်းဟာချိုင်းအင်အားကြီးဘီဂျီပတ်တွန်တင်းနဲ့ရှင်တိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာမမောင်လွင်ကလန်ဖွန်ဝါရီယာတင်းရဲ့ညတောင်ပန်းနေရာနေပွဲထွက်ပါဝင်လာခဲ့ပါတယ်ပွဲကစားချိန်၄မိနစ်မှာတော့မမောင်လွင်ကတင်းဖော်နဲ့ချိန်ဆက်ကသင်း အဝေးကန်ချက်ဖြစ်ဂူပေါကန်တွင်ခဲ့ပေမဲ့ကန်တွင်ချက်အပြုံးနေခဲ့ပါတယ်လန်ဖွန်ဝါရီယာတင်းဟာဘီဂျီပါတွန်တင်းဖက်ကိုပုံမှုဖိကစားနိုင်ခဲ့ပေမဲ့ရရှိတဲ့အခွင့်အရေးတချို့ကိုတော့အတင်းဖော်တွေတုံးချနိုင်ခဲ့ခြင်းမရှိပါဘူး ပွဲကစားချိန်28မိနစ်မှာမမောင်လွင်ရဲ့လက်ပတ်တဲ့ပေပိုးမှုအသစ်အတင်းဖော်ကအတုံးချနိုင်ခဲ့ခြင်းမရှိပါဘူးပွဲကစားချိန်28မိနစ်မှာအတင်းဖော်ရဲ့ပေပိုးမှုကနေမမောင်လွင်ကိုရရှိရန်ကြိုးစားခဲ့ပေမဲ့ပြန်ဖက်နောက်ခံလူတွေရှင်ထုတ်နိုင်ခဲ့ပါတယ်ပထမပိုင်းပြီးမှတော့ဂူမရှိတည်ဖြစ်တာပွဲပြီးနေခဲ့ပါတယ် ဒုတိယပိုင်းအစမှာမမောင်လွင်ရဲ့အဝေးကန့်ချက်ဖြင့်ဂိုရရှိရန်ကြိုးစားခဲ့ပေမဲ့ဂိုရမာကောက်ွယ်သွားနိုင်ခဲ့ပါတယ်ပွဲကစားချိန်50မိနစ်မှာလည်းမမောင်လွင်ရဲ့ပေပိုးမှုကနေအတင်းဖော်ရဲ့ကန့်တွင်းချက်ဂိုရမာကောက်ွယ်သွားနိုင်ခဲ့ပါတယ်နောက်ပိုင်းပွဲကစားချိန်တွင်မှာ BGFC ပတ်တွန်တင်းကစားမှာခြားနှံတည့်ရဲ့ချိန်ဆွမ်းပြမှုတွေကြောင့် BGFC ပတ်တွန်တင်းဂိုးတွေဆက်တိုက်ရရှိသွားခဲ့ပါတယ်ပွဲပြီးမှတော့ BGFC ပတ်တွန်တင်းဟာလန်ဖွန်ဝါရီယာတင်းကိုအနိုင်ရရှိသွားခဲ့ပါတယ်မနေ့ကချိုင်းအင်အားကြီး BGFC ပတ်တွန်တင်းနေ့ပွဲစဉ်မှာမမောင်လွင်ရဲ့ကစားဟန်တချို့ကိုတင်ဆက်ပေးခြင်းဖြစ်ပါတယ်ကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်